ကျောက်ခေတ်ကလိုယူဆတဲ့ကျောက်နိုင်ရံဘော်ကပကြီးတွေအနီးတဝိုက်မှာကျောက်လက်နဲ့အပိုင်းစားတွေထပ်မံတွေ့ရှိခဲ့ပါတယ်။ဥကျော်စီကသတင်းပေးပို့ထားပါတယ်ခင်ဗျာ။မြေသားမြို့နယ်ဝမ်းရွှေမြို့နယ်နဲ့ချွမ်းငံမြို့နယ်သုံးမြို့နယ်ထိဆက်နေတဲ့နေရာအနီးလွန်ခဲ့တဲ့နှစ်ပေါင်း4000အနီးကကြောက်ခက်ပကြီးလိုယူဆရတဲ့ပကြီးတချို့ကိုရှေးဟောင်းသူတွေတရဌာနနဲ့ရှေးဟောင်းဝါသနာပါသူတချို့ကစတင်တွေ့ရှိခဲ့ပါတယ်။စတင်တွေ့ရှိပြီးနောက်ပိုင်းမှာသူတွေတနာလုပ်ငန်းတွေဆက်လက်လုပ်ကိုင်နိုင်ဖို့လို့ဆောင်ခဲ့ကြပြီးကြောက်လက်နဲ့လိုယူဆရတဲ့အပိုင်းအစတွေကိုတွေ့ရှိခဲ့တာဖြစ်တယ်လို့ပြောပါတယ်။ညာကွာပြီးတော့လင့်လာတဲ့အခါမှာသူတို့ဒီနေထိုင်တဲ့နေရာမျိုးကိုဝင်လိုက်ဒီနားနေတဲ့နေရာမှာသူဆွဲရကြတယ်ဆိုတော့မတွေ့ဘူးအဲ့တော့သူတို့နေထိုင်တဲ့ခုတွေနေထိုင်တဲ့ခုတွေဒီပံဝင်နေမှာရှိရအောင်ဒါတော့ကျွန်တော်တို့ဆက်တဲ့သူတို့ကလာလောက်ရမယ်အချက်တစ်ချက်ဘာလို့ပါဖြစ်လဲနောက်တစ်ခုကဒီကြောက်ပြလူရတွေဒီမှာနေထိုင်ခဲ့တာနေထိုင်ခဲ့တဲ့အထောက်အထားတွေကျွန်တော်တို့ဒီခုပံဝင်နေမှာသူတို့ဆက်ပြီးတော့ကျွန်တော်တို့လေ့လာကြရအောင်ဒီလက်လေ့လာကြပါကျွန်တော်တို့အချိန်ကလည်းတွေ့ပေါင်းနေတော့ကျွန်တော်တို့ဒီသူတွေရတဲ့ဒီကြောက်တဲ့နယ်လေးတွေကိုကျွန်တော်တို့စီတောင်းပြီးတော့တင်ခဲ့တာလားဖြစ်ပါခုတွေ့ရှိတဲ့နေရာဟာဘယ်ရလင်းကူနဲ့ခုနှစ်မိုင်အကွာလောက်မှာတည်ရှိခဲ့တာဖြစ်ပြီးပကြီးတွေရဲ့ထူးခြားချက်မှာမင်းနဲ့ကြောက်အညီဆွဲထားတာတွေကိုတွေ့ရတယ်လို့လက်နက်အဖြစ်အသုံးပြုခဲ့တဲ့ကြောက်ခဲတွေကိုလည်းတွေ့ရှိခဲ့ရပြီးဘယ်ရလင်းကူမှာတွေ့ရှိခဲ့တဲ့ကြောက်တုံးပုံနဲ့မတူညီဘူးလို့လည်းရှေးအောင်ရည်ကျင်းမှုသူတင်တာပြုလုပ်နေသူတူကအခုလိုပြောပါဗျ။ဒီမှာတော့သူတို့ကျွန်တော်တို့ဒီနားမှာတွေ့တဲ့ဆင်ပုံတွေရောတခြားလက်ရာတွေမှာထူးခြားတာကမင်းကြောက်ကိုနှစ်ကြောက်အညီပြန်ရဲ့ညီညီလေးကိုပြန်ရဲ့ဆွဲထားတာထူးခြားတယ်။တခြားနေရာတွေမှာအဲ့လိုမျိုးပြန်ရဲမတွေ့ရဘူးတခြားနိုင်ငံတွေမှာရောနေရာတွေမှာရောကျွန်တော်ခုသိရတဲ့လောက်တော့အဲ့လိုဟာမျိုးနှစ်ကြောင်းပြန်နေရာတိုင်းမှာသူကအများသုံးထားတာတွေ့တော့အဲ့ဒါထူးခြားတယ်ပေါ့အဲနောက်ပြီးတော့စင်ပုံမှာဒီမှာသူကရင်သားပုံလိုဟာမျိုးကတော်တော်ရှင်းရှင်းလင်းလင်းမြင်ရတယ်အဲ့တော့ဒါစင်မပုံတစ်ခုပြန်နောက်ထပ်ဒီတဲကကျွန်တော်လေ့လာတဲ့ကအခုတောင်တွေ့တာကြတော့ရှေ့မှာနောက်ထပ်စင်တကောင်ခေါင်းချင်းဆိုင်ရဲ့တွေ့တယ်အောက်မှာလည်းလက်ဝါးပုံတစ်ခုကိုသူရိုက်ထားတွေ့တွေ့ဒီကြောင်စစ်ခဲလေးတွေကိုကျွန်တော်သိချာကြည့်တော့ဒါတဘာဝရာသူ့လူလျောက်ဖြစ်တာမဟုတ်ဖက်နဲ့လူကကြောက်စစ်ခဲကိုထုလိုက်စစ်လိုက်တဲ့အခါမှာဒီလိုအသွင်မျိုးလေးဖြစ်သွားပြီဒီလိုအသွားမျိုးလေးတွေဖြစ်သွားတာလေဒီလိုအသွားမျိုးလေးတွေကသူတို့လက်နဲ့ဖြစ်သုံးချဖို့လှုပ်ထားဟန်တူလေအဲသူတို့လည်းပဲဒီလိုအသွားလေးတွေကိုဒီမှာအကျန်းဖဲ့စစ်ထားတဲ့ပုံစံမျိုးဖြစ်ပြီဒါကအချောတွေးထားတာမျိုးကဒီမှာမတွေ့သေးဘူးအမှန်ဆိုရင်ကြောက်ရွံ့ခဲ့ပကြီးဆွဲတဲ့ကြောက်ရွံ့ခဲ့မှာဆိုရင်တော့ဒီလိုမျိုးဟာလေးကအချောဖြစ်နိုင်တယ်ဗက်တလင်းကူမှာတွေ့တာကြတော့ဒီလိုကြောက်စိတ်ခဲဟာမျိုးမဟုတ်ဘူးဗျဗက်တလင်းကူမှာသူကအနဲ့ရအောင်လေအသေးကြောက်လိုဟာမျိုးလောက်တာဒီမှာကတော့ဒီကြောက်စိတ်ခဲလေးကဒီနန်းတော့ဝိုင်မှာတော်တော်များများပြင်းပြင်းထန်ထန်တွေ့ရကြောက်ခက်ကိုသုံးမိုက်ခွဲခြားထားပြီးကြောက်ခက်ဦးကြောက်ခက်အလယ်နဲ့ကြောက်ခက်နောင်ပိုင်းတို့ရှေးဟောင်းရင်ချင်းမှုရသတ်မှတ်ထားပါတယ်နှစ်ပေါင်း4000ထက်ရှိတယ်လို့လည်းသိရပါတယ်ကျွန်တော်ကျော်စီပါ